ဝမ်ချန်နယ်ကိုကြည့်ရှုနေကြသောမိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာကျွန်တော်တို့ဝမ်ချန်နယ်ကနေပြီးတော့အပတ်စဉ်အယူရောမင်္ဂလာဟောဆန်းတဲ့ရတရားတွေကိုကျွန်တော်တို့ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အဘမင်းနိုင်ငံတပည့်အောင်ခင်မြင့်ဖြစ်ပါတယ်ကျွန်တော်အောင်ခင်မြင့်တာကြီးလို့လည်းခေါ်ကြပါတယ်ခင်ဗျာအဲ့တော့အခုကျွန်တော်အယူရောမင်္ဂလာဟောဆန်းဟောပြောပြီးမှတောက်ကြသားနမိတွေအတွက်ဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်အတွင်းမှာအောက်တိုဘာ5ရက်ကနေ17ရက်အတွင်းတောက်ကြသားနမိတွေအတွက်ကံကြမ္မာအစိုးရကောင်းကိုကျွန်တော်ဟောပြောပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်အတွင်းမှာတောက်ကြသားနမိတွေဟာခီးနီယောခီးဝေယောနှစ်ခုလုံးကိုပြောရှင်သွားရတယ်ခီးနီနီလေးတွေလည်းသွားရတယ်ခီးဝေတွေလည်းသွားရတယ်နှစ်ခုလုံးကိုပြောရှင်သွားရတဲ့ရက်တွေလည်းဖြစ်တယ်အဲ့ဒီခီးတွေမှာဘာခီးတွေကပါလဲဆိုနိုင်ငံခြားခီးသွားမယ်လို့ဆိုလဲနိုင်ငံခြားနဲ့ပတ်သက်တဲ့ခီးတွေကကောင်းနေတယ်အဆင်ပြေမယ်အောင်မြင်သွားမယ်ပေါ့ဝင်နှန်းဆိုရင်လည်းယာရုတိုးတယ်လို့ဖြစ်သွားမယ်ယာရုတိုးရမယ်အဲ့တော့ဝင်နှန်းတော့မဟုတ်ဘူးဆိုရင်လည်းပတ်ဝန်းကျင်မှာတောင်ကြီးယူရတာမျိုးတွေတောင်ကြီးထမ်းဆောင်ရတာမျိုးတွေဖြစ်သွားတတ်တယ်တခုချီကတော့ဆုံးလို့ပစ္စည်းတွေတော့ပြန်ရတတ်တာအခြေမျိုးတွေဖြစ်တယ်။အားထားထားလိုက်တဲ့ပတ်ဆက်ဆုံးပြီလို့ထင်တာမျိုးပစ္စည်းတွေဆုံးပြီလို့ထင်တာမျိုးမျှော်လင့်မထားတာမျိုးအဲ့ဒါမျိုးတွေတော့ပြန်ရတတ်တဲ့အခြေအနေဖြစ်တယ်ပေါ့။အဲ့တော့ပစ္စည်းတစ်တွေဝင်မယ်အဝတ်အစားတစ်တွေဝင်မယ်အဲမိတ်ဆွေဟောင်းနေနဲ့ပြန်တွေ့နိုင်တဲ့အခြေအနေဖြစ်တယ်။အဲ့တော့ငွေတွေလည်းဝင်မဲ့ရက်တွေဖြစ်တယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့တောက်ကြသားနှင်းမိတွေအတွက်ကံကောင်းနေတဲ့ရက်တွေကိုဖြစ်ပါတယ်။အဲ့တော့တောက်ကြသားနှင်းတွေကဒီရက်တွေအတွင်းမှာဘာတွေအကျိုးရှိလဲဘာတွေလောက်ကောင်ရင်ကိုယ်အတွက်ကောင်းလဲဘာတွေနဲ့ပတ်သက်ရင်ကိုယ်အတွက်ကောင်းလဲဆိုတော့ကျွန်တော်ပြောပြပါမယ်။အဲ့တော့တောက်ကြသားနှင်းတွေကဒီတစ်ပတ်အတွင်းမှာဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်ကိုယ်တကောင်းတယ်အရေးကြီးစားတဲ့စားတဲ့နေပါဝင်ချိုးရမယ်စားတဲ့စားတဲ့နေနဲ့ပတ်သက်တဲ့ဆိုရင်ကောင်းတယ်ဆိုင်ငန်းနေနဲ့ပတ်သက်တဲ့ဆိုရင်ကိုယ်တကောင်းတယ်အဲ့ဒီလိုပဲမြေနဲ့ပတ်သက်တဲ့ကိစ္စတွေပါဝင်ဆောင်ရမယ်ဆိုရင်တော့ကိုယ်တကောင်းတယ်ပေါ့အပွဲယုံနဲ့ပတ်သက်တဲ့ကိစ္စတွေဝင်လို့ရမယ်ဆိုရင်တော့ကိုယ်တကောင်းတယ်ဖုန်းနဲ့ပတ်သက်တဲ့ကိစ္စတွေလုပ်ရမယ်ဆိုရင်တော့ကိုယ်တကောင်းတယ်အဲ့ဒီကိစ္စနဲ့ပတ်သက်တော့ကိုယ်တအကျိုးရှိအောင်ပြင်တယ်ပေါ့နော်ဘာတွေတတိထားရမယ်ဆိုတော့အမှုပညာနဲ့ပတ်သက်တဲ့ကိစ္စတွေအလှကုန်ပစ္စည်းအလှပပစ္စည်းအဖိုးနဲ့ယတနာပစ္စည်းတွေရွှေလို့ရေလို့လပိဆိုင်တို့လပတ်နဲ့ပတ်သက်တာတွေလျှက်စီပစ္စည်းနဲ့ပတ်သက်တာတွေဓာတ်ထုနဲ့ပတ်သက်တာတွေဟိုမှာဓာတ်စီတို့ဒီဇယ်တို့နဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်လူမျိုးကြဘာသာကြနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေနဲ့ပတ်တိုင်တော့တတိထားသိခံမှုလိုတယ်အဲ့တော့ဒီရက်တွေမှာတောက်ကြသားနမိတွေနဲ့ရောင်းကျင်တဲ့ပစ္စည်းတွေရှိတယ်ဆိုရင်ရောင်းကျင်တဲ့ပစ္စည်းတွေဝယ်သူအမြန်လာအမြန်ရောက်ထပ်ပြောပြီးရက်တောင်တလက်နဲ့ကျွန်တော်တို့တို့အထိရိုက်ခောက်ပြီးမှဆိုရင်တော့ဝယ်မဲ့သူအမြန်လာပြီးအမြန်ရောက်ထွက်စေတယ်အဲ့တော့ရက်တောင်လည်းအစ်စ်ဝယ်စရာမလိုအိမ်မှာရှိတဲ့ရက်တောင်လည်းပဲတို့အထိရိုက်ခောက်ပြီးအဆင်ပြေပါတယ်ခင်ဗျာအဲ့တော့ဒီရက်တွေအတွင်းမှာတောက်ကြသားနမိတွေနဲ့ကျမ်းမာရင်နဲ့ပတ်သက်ရင်ဒူးနဲ့ပတ်သက်တာလေးတွေနားနဲ့ပတ်သက်တာလေးတွေသတိထားဖို့လိုတယ်။ဘာလို့လဲဆိုတော့နားဥဉ္ဇဉ်လို့ဖြစ်တာမျိုးတွေ။အဲ့ဒါလေးနဲ့ပတ်သက်ရင်ကျွန်တော်တို့သတိထားဖို့လိုတယ်။အဲ့တော့ဒီရက်တွေအတွင်းမှာတောက်ကြသားနမိတွေအနေနဲ့အိမ်တော်ရင်းအခြေကြီးတာတာရာရာဖြစ်တဲ့ရက်တွေလို့ကျွန်တော်တို့ပြောလို့ရပါတယ်။အဲ့တော့အပြိုကြီးလူပြိုကြီးတွေဟုတ်ဒီရက်တွေအတွင်းမှာလာရောက်တောင်းရတာမျိုးလာရောက်ဆေးဆက်တာမျိုးတွေဖြစ်တတ်တဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာတောက်ကြသားနမိတွေနဲ့အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့3 5 8 2ဆိုတဲ့ခန်းနံပါတ်တွေဖြစ်ပါတယ်ခင်ဗျာ။အဲ့တော့တောက်ကြသားနွေးနေနေနဲ့ဒီတစ်ပတ်အတွင်းမှာငွေကန်ကောင်းကျင်နေဆိုရင်တခြားပါရမို့ဖះအိုလှူပြီးဆူတောင်းလိုက်ပါခင်ဗျာအဲ့တော့ဒီတစ်ပတ်အတွင်းမှာအလုပ်ကိစ္စအောင်မြင်နေနေဆိုရင်အိမ်ဖះမှာစပယ်ရှင်းညွန့်လှူပြီးဆူတောင်းလိုက်ပါခင်ဗျာအဲ့တော့တောက်ကြသားနွေးနေတဲ့ဒီတစ်ပတ်အတွင်းမှာကျန်းမာရေးကောင်းကျင်နေဆိုရင်ဘုံကြီးကိုမုတ်ပဲဖြစ်ဖြစ်ဆေးပဲဖြစ်ဖြစ်ရရတမျိုးအစဉ်ပြေရတမျိုးလှူပြီးဆူတောင်းလိုက်ပါခင်ဗျာအဲ့တော့ဒီတစ်ပတ်အတွင်းမှာအခြေအိမ်တော်ရင်အစဉ်ပြေခြင်းနေဆိုရင်ကျွန်တော်တို့ငကယုံဖះငကယုံဖះမှာထီးနှက်လက်သွားလှူပြီးရွှေထီးနှစ်လက်တော့လူပြီးဆူတောင်းလိုက်ပါခင်ဗျာအဲ့တော့ရွှေထီးဆိုတာထီးအသေးလေးပါပဲကျွန်တော်ဟို150ပဲရှိတယ်ပေါ့နော်ရွှေထီးအသေးလေးနှစ်လက်တော့လူပြီးဆူတောင်းလိုက်ပါတခါဆူတောင်းလိုက်ရအောင်အဲ့တော့ဒီဘက်အတွင်းမှာတောက်ကြသားနမိတွေနဲ့ကံကောင်းစေတဲ့အဆောင်ကတော့ကျွန်တော်တို့စပယ်ညွတ်မှဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်အတွင်းမှာတောက်ကြသားနမိတွေနဲ့အရေးအကြောင်းကိစ္စရှိပြီးလုံမဲ့ကင်မဲ့စမဲ့ပြုမဲ့ပြောမဲ့ဆိုရင်စပယ်ညွတ်တညွတ်လေးကိုဆောင်ပြီးကျွန်တော်တို့လုံမဲ့ကင်မဲ့ပြောမဲ့ဆိုမဲ့ဆိုရင်ကိုယ့်အတွက်အောင်မြင်အစဉ်ပြေမဲ့ရက်တွေဖြစ်ပါတယ်ခင်ဗျာ Thank you.